မင်္ဂလာပါရှင်မန္တလေးခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရုံးမယ်ပထမအဦးဆုံးမူရုံနယ်ကပြည်သူစစ်ခေါင်းဆောင်ပိုင်းတို့ဖမ်းဆီးခံထားရပြီးထုတ်ပေးထားတဲ့လက်နက်ခဲယမ်းတွေပါသွားတဲ့အကြောင်းကိုတင်ဆက်ပေးပါမယ်မော်ပြည်နယ်မော်လမြိုင်ခရိုင်မူရုံမြို့နယ်ကမာဝက်မြို့စိန်တောင်ရပ်ကွက်မှာရှိတဲ့ပြည်သူစစ်အဖွဲ့ရဲ့ခေါင်းဆောင်ပိုင်းရဲ့နေအိမ်တွေကိုမနေ့ကနေ့လယ်တနာရီဝန်းကျင်ကဒေသရင်းလက်နက်ကိုင်ပြည်သူ့အဖွဲ့တွေဝင်ရောက်လာပြီးတော့ပြည်သူစစ်ခေါင်းဆောင်ပိုင်းကလူ3ယောက်နဲ့အတူသူတို့ကိုထုတ်ပေးထားတဲ့လက်နက်ခဲယမ်းတွေသိမ်းဆီးတဲ့ဖြစ်စဉ်တစ်ခုပေါ်ပေါက်ခဲ့တယ်လို့ဒေသခံတွေစီကသိရပါဗျ။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဒေသခံတယောက်ကဒီနေ့နေ့လယ်ပိုင်းကဖြစ်တာကစိန်တောင်ရက်ွက်မှာနေတဲ့ဥပန်82နှစ်ပြည်သူစစ်အဖွဲ့ခေါင်းဆောင်ဆိုသူဟာသူ့အိမ်မှာရှိနေတော့ PDF 10ယောက်ကသူ့ကိုဝင်ဖမ်းသွားတယ်လို့သိရတယ်။နောက်ပြီးသူတို့ပြည်သူစစ်အဖွဲ့ကိုထုတ်ပေးထားတဲ့တနက်တွေနဲ့ကြီးစံတွေပါ PDF ကယူသွားတယ်လို့ပြောပါတယ်။ဒါပြင်ဖန်စီခေါ်ဆောင်ချင်းခံရတဲ့ဥပန်နေအိမ်ကနေပြည်သူစစ်အဖွဲ့ကိုထုတ်ပေးထားတဲ့တနက်တွေအနက်အင်္ဂလိပ်စတင်ဂန်တနက်တလဲရိုင်ဖယ်တနက်၅လက်ကြီးစံအတောင့်200လဲ PDF အဖွဲ့ကယူသွားတယ်လို့ဒေသခံတွေစီကသိရပါဗျ။မလနဲ့ရဲ့ညပိုင်း၈နာရီဝန်းကျင်ကကမာဝက်နဲ့ကော်ပီထော်ကျေးရွာမှာနေတဲ့ပြည်သူစစ်အဖွဲ့ခေါင်းဆောင်ပိုင်းတွေဖြစ်တဲ့ဥကင်ပန်း86နှစ်နဲ့ဦးငိမ့်ဦး90နှစ်ဆိုတဲ့သူတို့နှစ်ဦးဟာနေအိမ်တွေမှာရှိနေတဲ့အချိန် PDF အဖွဲ့ကဝင်ရောက်ဖမ်းဆီးသွားပြီးနောက်ပြည်သူစစ်အဖွဲ့ကိုထုတ်ပေးထားတဲ့ရိုင်ဖယ်တနက်ကိုလည်းနဲ့ဆက်ဆက်ပစ္စည်းတွေပါသွားတယ်လို့ဒေသခံတွေစီကသိရပါဗျ။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရှေ့တန်းမှာတည်ဆုံသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များရဲ့အလောင်းသက်သေပြနိုင်မှလစာသက်ဆွန်စရိတ်နဲ့တေပင်စင်ထုတ်ပေးမည်ဟုပြောဆိုမှုများရှိတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ရှေ့နန်းစစ်မြေပြင်များမှာတည်ဆုံသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များရဲ့လာစာတပ်စွန်စရိတ်များနဲ့တေပင်စင်ကိုအလောင်းသက်သေပြနိုင်မှသာထုတ်ပေးမည်ဟုစစ်ကောင်စီကပြောဆိုကြောင်းတည်ဆုံသူများ၏မိသားစုဝင်များထံကသိရပါဗျ။ပြီးခဲ့တဲ့ဖေဖော်ဝါရီလအတွင်းကရှေ့နန်းစစ်မြေနယ်ပြင်များမှာတည်ဆုံခဲ့တဲ့စစ်ကောင်စီတပ်သားများရဲ့လာစာနဲ့တေပင်စင်များကိုမိသားစုဝင်များကတွားရောက်ထုတ်ယူရမှာသက်ဆိုင်ရာဌာနများကအလောင်းသက်သေပြနိုင်မှသာထုတ်ပေးမည်ဟုပြောဆိုမှုများရှိနေကြောင်းသိရပါဗျ။တေပင်စင်ထုတ်ချင်ရင်တပ်သားရဲ့တေဆုံတဲ့အလောင်းကိုတက်တည်ပြရမယ်လို့ပြောတယ်။အလောင်းလဲကျွန်တော်တို့ဓာတ်ပုံသွားရိုက်လို့လည်းမရ။တည်သွားတယ်ဆိုတာကိုလည်းအကြောင်းကြားထားတာမဟုတ်။ကိုနီးကိုဟန်နဲ့စုံစမ်းပြီးမှတည်ထားရတာဆိုတော့ဘလို့တက်တည်ပြနိုင်မလဲ။အခုဆိုဆက်သွယ်မရတာနှစ်လရှိသွားပြီ။တိုက်ပွဲမှာတည်တာတစ်လကြာပြီဆိုတာသူနဲ့တူတဲ့တန်ရင်တူတဲ့ရဲဘော်ကပြန်ပြောမှတည်ရတယ်ဟုရခိုင်ပြည်နယ်မှာတာဝန်ကျနေတဲ့တန်လင်းရစ်တက်မှမိသားစုဝင်တဦးကပြောပါတယ်။ရခိုင်ကရှေ့တန်းမှာတည်ဆုံသည့်တပ်သားများစရင်ကိုမိသားစုဝင်များထံတရင်မှတဆင့်အကြောင်းကြားမှုများရှိခဲ့တော့လေယခုနောက်ပိုင်းမှာတည်ဆုံတပ်သားများစရင်ကိုပျောက်ဆုံးထွက်ပြေးဟုဆိုကစရင်သွင်းထားသည့်အတွက်မိသားစုဝင်များအနေဖြင့်တည်စရင်ထုတ်ယူရန်ပင်ခက်ခဲနေကြောင်းသိရပါဗျ။အရင်ကဆိုအရက်ဘတ်ဌာနဆိုင်ရာဝန်ထမ်းတွေခရီးထွက်ရင်ကျွန်းပတ်လိုက်ရင်တင်းမောအက်ဆီဒန့်ဖြစ်လို့တည်ဆုံရင်အလောင်းမတွေ့မချင်းပျောက်ဆုံးရှာဖွေစရင်နဲ့ထည့်ထားတာအဲ့ဒါသူတို့ရှာနေတဲ့ကာလဆိုရင်3လလောက်ကလစာလည်းမရဘူးတည်စရင်လည်းထုတ်ခွင့်မရှိဘူးဒါကတော့ပုံမှန်ဖြစ်စဉ်ပေါ်တက်ပိုင်းဆိုင်ရာမှာဆိုရင်တော့အလောင်းအတီးပြူစရာမလိုဘူးရှေ့တန်းမှာကြရတဲ့ဆိုရင်တေးပင်စင်လစာတက်စွန်စရိတ်အလွယ်ထုတ်လို့ရတယ်အခုကျတော့အလောင်းတက်တည်ပြရမယ်ဆိုပြီးရှင်းလာတယ်ဟုတက်တွင်းသတင်းရင်းမြစ်ကပြောပါတယ်တိုက်ပွဲများပြင်းထန်ခဲ့တဲ့ရှမ်းမြောင်နဲ့ယခုတိုက်ပွဲများဆက်လက်ဖြစ်ပွားနေတဲ့ရခိုင်ကရင်နီတနင်္သာရီနဲ့ရှမ်းတောင်တိုက်ပွဲများမှာတည်ဆုံသွားတဲ့စစ်ကောင်စီတပ်သားများရဲ့ခံစားခွင့်များကိုရရှိရန်အတွက်မိသားစုဝင်များကလက်ထိုး၍လိုက်လံဆောင်ရွက်နေရသည်ဟုသိရပါဗျ။စစ်ကောင်စီကရှေ့တန်းမှာပျောက်ဆုံးတည်စင်းများကိုမိသားစုထံအကြောင်းမကြားဘဲပျောက်ဆုံးတဲ့ထွက်ပြေးစင်းများတွင်းနေတဲ့အတွက်မိသားစုဝင်များကလိုက်လံစုံစမ်း၍တည်ဆုံစရင်တွင်းနေရကြောင်းတပ်မိသားစုဝင်ထံကသိရပါဗျ။မနေ့ကလေးကတေဆုံစီရင်လုပ်ဖို့သွားတိုးရတာလုပ်ပေးဖို့စာရင်လုပ်ပေးဖို့စာရင်ဝင်ဖို့အတွက်ပတ်စံ3000ပေးရတယ်အဲ့ဒါတောင်6လဆောင်ရမယ်ဘယ်လဘယ်ရက်သေးတယ်ဆိုတာအတိအကျပြောတာတောင်မှပဲမနေ့စာတောင်မစာရဘူးတနေ့ကုန်စောင့်နေရတာလူတွေမနေဘူးအကုန်တိုးဝေနေကြတာဟုရခိုင်ရှေ့တန်းစစ်မြေပြင်မှာတေဆုံသွားတဲ့တပ်သားတအူးရဲ့မိသားစုဝင်ကပြောပါတယ်အဆိုပါတေဆုံစရင်တွေရဲ့ဆိုင်ရာတိုင်းတက်မတော်စစ်စေးရုံမှာတွားရောက်လှုပ်ဆောင်ကြရပြီးတေဆုံများနေတဲ့အတွက်တိုးဝေတန်းစီစောင့်ဆိုင်းရမှုများရှိနေကြောင်းသိရပါဗျ။
စစ်ကောင်စီတပ်မှလက်တလောဖြစ်ပွားနေတဲ့စစ်မျက်နှာပြင်များမှာတေဆုံးသူများကိုတေဆုံးစင်ရင်မသွင်းပဲပျောက်ဆုံးထွက်ပြေးဟုဆိုကာရိတ်ခါနဲ့လစာများဖျက်တောက်၍မိသားစုဝင်များကိုလည်းထောက်ပံ့ခြင်းမပေးသည့်အပြင်တက်လိုင်းကမ်းများမှနှင်ထုတ်လျက်ရှိကြောင်းသိရပါသည်ထို့ပြင်တိုက်ပွဲများအတွင်တေဆုံးသွားတဲ့အရာရှိပိုင်းမှဆ၍အောက်ခြေတပ်သားအထိမိသားစုဝင်များကိုတေဆုံးသည်ကိုအကြောင်းမကြားသောကြောင့်မိသားစုဝင်များမှတိုက်ပွဲဖြစ်ပွားသည့်နေ့နှင့်မွေးနေ့များကိုမှန်းဆရည်စူး၍နာရေးပြုလုပ်နေရတယ်လို့သိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ပခုတ်ကူမြို့ရှိအမတ်101ချင်းမြန်တပ်မဌာနချုပ်ကိုရော့ကက်များဖြင့်ပစ်ခတ်တိုက်ခိုက်မှုစစ်ကောင်စီတပ်သား5ဦးတေဆုံးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်မကွေးတိုင်းပခုတ်ကူမြို့ရှိအကျန်းဖက်စစ်တပ်ရဲ့အမတ်101ချင်းမြန်တပ်မဌာနချုပ်ကိုရော့ကက်များဖြင့်ပစ်ခတ်တိုက်ခိုက်ရာစစ်ကောင်စီတပ်သား5ဦးသေဆုံးခဲ့ကြောင်း Fortune Ranger PDM မှတာဝန်ရှိသူတဦးကပြောဆိုပါရယ်ဖေဖော်ဝါရီ26ရက်နေ့မှာပခုတ်ကူမြို့ရှိအကျန်းဖက်စစ်တပ်ရဲ့အမတ်101ချင်းမြန်တပ်မဌာနချုပ်ကိုတော်လှန်ရေးတပ်ဖွဲ့များကရော့ကက်များဖြင့်တွားရောက်ပစ်ခတ်တိုက်ခိုက်ရာပြင်မျက်ကိုထိရောက်စွာပစ်ခတ်နိုင်ခဲ့ပြီးအကျန်းဖက်စစ်ကောင်စီတပ်သား5ဦးသေဆုံးကြောင်းသိရပါရယ်ပစ်ခတ်တိုက်ခိုက်မှုအတွင်းအကျန်းဖက်စစ်တပ်ဘက်မှလည်းလက်နက်ကြီးဖြင့်အချက်ရည်များစွာပြန်လည်ပစ်ခတ်ခဲ့တော်လဲတော်လန်ရေးရဲဘော်များအထိကိုင်းမရှိပြန်လည်ဆုတ်ခွာလာနိုင်ခဲ့ကြောင်းတော်လန်ရေးရဲဘော်များရဲ့လုံခြုံရေးအတွက်ကင်းထောက်ပေးနေတဲ့ drone တစ်စီးဂျမားထိမှန်ကဆုံးရှုံးခဲ့ရကြောင်းသိရှိရပါသည်တပ်မတွေမှနေတဲ့ဖြူတွေရောသေးတယ်ဖရဲသည်တရင်လှမ်းပေးတာကတော့ငါးကောင်သေးတယ်လို့ပြောတာပဲတခြားနေရာကကြားမိတာကတော့ဖြူတွေရောသေးတယ်လို့ပြောတယ်အင်တာနက်ကမရတော့တရင်ပေးရတာနောက်ကျနေတာပါဟုဖော်နေရန်က PDM တာဝန်ရှိသူတဦးကပြောပါရယ်အဆိုပါတိုက်ခိုက်မှုကိုဖော်နေရန်က Royal Defense Force နဲ့ Burma Revolution Ranger တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြောင်းသိရပါရယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စင်ကူးမှာစစ်ကောင်စီကဂျင်းရွာအုပ်ချုပ်ရေးမှူးနှစ်ဦးတနက်ဖြန်ပြစ်ဒဏ်ခံရတဲ့သတင်းကိုတင်ဆက်ပေးပါမယ်မန္တလေးတိုင်းစင်ကူးမြို့နယ်မှာစစ်ကောင်စီကဂျင်းရွာအုပ်ချုပ်ရေးမှူးနှစ်ဦးတနက်ဖြန်ပြစ်ဒဏ်ခံခဲ့ရကြောင်းသတင်းရရှိပါရယ်မနေ့ကအုတ်ကြီးနှစ်ယောက်ပြစ်ဒဏ်ခံရတဲ့စစ်ကောင်စီတပ်ကမြေကမ်းဘေးရွာတွေကိုဝင်မွေတဲ့အချိန်မှာတဖက်ကလည်းအုတ်ကြီးနှစ်ယောက်ကိုဝင်ပြစ်သွားတာနှစ်ယောက်လုံးစကားစလက်ထက်မှာအုတ်ကြီးဖြစ်ကြတာဆက်မလုပ်ဖို့တတိပေးထားတာကိုဆက်လုပ်နေလို့ပြညာပေးသွားတာဖြစ်မယ်။ဘယ်အဖွဲ့လက်ချက်ဆိုတာမသိရဘူးဟုဒေသခံသတင်းရင်းမြစ်တဦးကပြောပါရယ်။စင်ကူးမြို့နယ်ခုလေဂျေးရွာအုပ်စုရေးမြက်ဂျေးရွာမှဂျေးရွာအုပ်ချုပ်ရေးမှူးဦးခင်မောင်ချန်းဟာမက်လာ၂ရက်ရမန်နေ့မနက်6နာရီခွဲကမှ၎င်းငွေတောင်ကျေးရွာအုပ်စုရွာတော်ကျေးရွာမှကျေးရွာအုပ်ချုပ်ရေးမှူးဦးခမောင်စိုးဟာမွန်လဲ2နာရီကမှ၎င်း၎င်းတို့ရဲ့နေအသေးသေးမှတနက်ဖြန်ပြစ်ဒဏ်ခံရခြင်းဖြစ်ကြောင်းသိရပါသည်။၎င်းတို့အားမြေတီအဖွဲ့ကပြစ်ခတ်တပ်ဖြတ်သွားကြောင်းမက်လ3ရက်နေ့ညနေပိုင်းအထိမသိရသေးတော့လဲစစ်ကောင်စီရဲ့ဝါရဖြန့်ချီ Telegram Channel များမှာ PDF လက်ချက်ဖြစ်ကြောင်းဆိုကြပါသည်။စကားစခန့်အုပ်ကြီးတွေဆိုတော့တော်လန်ရေးအင်အားစုတွေလက်ချက်ဖြစ်ဖို့များတယ်အဲ့ဒီဘက်မှာအုတ်ကြီးတွေအလုတ်ထွက်ကြဖို့မကြာခဏတတိပေးချက်ထုတ်တာတွေ့ရတယ်ဟုမန္တလေးအခြေစိုက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တခုမှပြောရေးဆိုခွင့်ရှိသူတဦးကသုံးသပ်ပြောဆိုကြောင်းသိရပါဗျ။စင်ကူးမြို့နယ်မှာဖေဖော်ဝါရီ25ရက်နေ့ကလည်းကြီးတော့ပေါက်ကြီးရွာမှာစစ်ကောင်စီကအုပ်ချုပ်ရေးမှူးနှစ်ဦးကြီးရွာစာတင်ကြောင်းရှိမှတနက်ဖြန်ပြစ်ခတ်ခံရပြီးတည်ဆုံခဲ့တယ်လို့သိရှိရပါဗျ။